ကျွန်တော်ဒီတကဇော်ကြီးကုတ်ကနေယူနီကုတ်ကိုပြောင်းတဲ့နီးပေါ့နော်အလွဲဆုံးနီးလန့်ပေါ့နော်ဒီကောင်ကတော့နှစ်ခုလုံးဖက်လို့ရတယ်ဇော်ကြီးကုတ်ရောယူနီကုတ်ရောလောက်လို့ရရကျွန်တော်တစ်ချက်ပြောပြပါမယ်အခုကျွန်တော်တို့ App Store သွားပါ App ဆိုတော့ကျွန်တော်တို့ရှာလိုက်ပါမယ် TT Keyboard ဆိုတာ TT Keyboard ဆိုတာလေးကိုကျွန်တော်တို့ download ဆွဲပါမယ်download ဆွဲပြီးသွားရင်ကျွန်တော်တို့ application တွေကိုဖွင့်လိုက်ပါမယ်ဖွင့်ပြီးသွားရင်ကျွန်တော်တို့ city တွေကိုသွားပါမယ် city တွေမှာရှိတဲ့ကျွန်တော်တို့ extension လေးတွေကိုသွားမှာဝင်ပြီးသွားရင် zogin နဲ့ unicode ကိုသွား converter ဆွဲဥစ္စာလေးကိုကျွန်တော်တို့တစ်ချက် on ပေးထားပါမယ် on ပေးသွားထားမယ်ဆိုရင်ကျွန်တော်တို့ zogin font နဲ့ရေးထားတာကို unicode ပြောင်းလို့ရသလို unicode နဲ့ရေးထားတာကိုလည်း zogin ပြောင်းလို့ရပါတယ်အဲ့မျိုးကျွန်တော် keyboard တွေကိုတစ်ချက်သွားကြည့်အောင် keyboard ထဲမှာကျွန်တော်တို့ဇော်ကြီးရှိနေမယ်ဆိုရင်ကျွန်တော်တို့ကဇော်ကြီးကိုဖြတ်ထားလိုက်ပါဇော်ကြီးကိုဖြတ်ကျွန်တော်တို့ keyboard အသေးတစ်ခုထည့်ပါကျွန်တော်တို့များသောအားဖြင့်တော့ဇော်ကုတ်ပေါ့နော်ဇော်ကုတ်ကို on ထားလိုက်ပါ okay အဲ့လို on ပြီးသွားရင်ကျွန်တော်တို့တစ်ချက်ဆန်းကြည့်လို့ရတယ်ပေါ့နော်တစ်ချက်ဆန်းကြည့်လို့ရတယ်နှုတ်မှာဒါဆိုဇော်ကြီးနဲ့ရေးထားတယ်ဟာအဲ့ဒါကိုကျွန်တော်တို့တစ်ချက်ဆန်းကြည့်မယ်ကျွန်တော်ဒီပုံမှန်ပြထားတယ်ဘေးလိုက်ပြထားတယ်များလေးပေါ့နော်ဒါကိုဆွဲလိုက်ရင်ကျွန်တော်တစ်ချက်ဇော်ကြီး Unicode Converter များလေးနှစ်ခုပေါ့နော်ဒီအဲ့ဒါတို့အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်ကြည့်လိုက်မယ်ဟောဒါဆိုရင်ကျွန်တော်တို့ Unicode ပြောင်းသွားပါပြီ Unicode ကနေအခုဒီကားထက်လုံးမယ်ဆိုရင်ဇော်ကြီးပေါ့နော်ဇော်ကြီး Unicode ပေါ့နော်ဒါကတော့ကျွန်တော်ပြောင်းလို့ရရဆိုကျွန်တော်ပြောပြရတော့ပြီးသွားရင်ကျွန်တော်တို့ဒီပြီးသွားရင်ကျွန်တော်အဲ့လုံးဝဇော်ကြီး Unicode လို့တစ်ခုလုံးပြောင်းသွားအောင်လို့ကျွန်တော်တို့ကဒီ setting တွေကိုတစ်ခါပြန်ချင်ရပါပဲ setting တွေကိုဘာသွားလို့ရမလဲဆိုတော့ setting တွေမှာသွားပြီးတော့ language and region ပေါ့နော်ကျွန်တော်တို့ language and region language and region ထဲမှာဒီမြန်မာဇော်ကြီးစွာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးကျွန်တော်တို့က standard recommended ကိုပြောင်းပေးရပါမယ်အခုလောလောဆယ်မှာတော့ဇော်ကြီးဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကဖောင်းမှာမမှန်သေးဘူးပေါ့နော်ကျွန်တော်တို့ standard recommended ဖြစ်မယ်ဆိုရင်သူကဒီဖုန်းကို restart ဖြစ်ပါလိမ့်မယ် restart ဖြစ်ပြီးသွားရင်ဆိုရင်ဒါဇော်ကြီး unicode ကိုပြောင်းပြီးရဖြစ်သွားပြီပေါ့နော်ဇော်ကြီးကနေ unicode ပေါ့နော်ကဲကျွန်တော်တို့ restart ချက်ချကြည့်လိုက်အောင်ကဲပြောင်းပြီးသွားပြီကျွန်တော် restart လုပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီပုံစံနဲ့ရပါမယ်ဒီပုံစံနဲ့ရပြီဆိုရင်ကျွန်တော်တို့ကဆန်းကြည့်လို့ရပါပြီကဲဆန်းကြည့်လို့ရပါပြီကျွန်တော်တို့ဘယ်လိုလုပ်မလဲဆိုရင်ကျွန်တော်တို့ဆန်းကြည့်လို့ရပါပြီကဲခုနကဇော်ကြီးနဲ့ရေးထားတဲ့ဟာကျွန်တော်တို့ကunicode ပြောင်းသွားပါပြီဒါကြောင့်မလို့ကျွန်တော်တို့တစ်ချက်ဟို keyboard ကိုဆန်းကြည့်မယ်ပေါ့နော် keyboard ကိုဆန်းကြည့်မယ်ဆိုရင်ဒါဆိုရင်unicode keyboard ဖြစ်သွားပြီပဲကျွန်တော်ချက်ဆန်းကြည့်မယ် the way to me ကဲဒါဆိုပြောင်းသွားပြီကဲဒါဆိုဆိုရင်အခုရေးထားတဲ့ဒီဇော်ကြီးနဲ့လောက်ထားတဲ့ကျွန်တော် unicode ပြောင်းမယ်ဆိုရင် unicode ဇော်ကြီး unicode converter ကိုချက်နေလိုက်ပါအဲဒါဆိုရင် main ပျော်ရွှင်ပါစေဆိုပြီးတော့ဖြစ်လာပါပြီကျွန်တော်တစ်ချက်ရေးကြည့်လိုက်အောင် unicode နဲ့ပေါ့နော် me ပျော်ပါစေ Okay ဒါဆိုရင်ဒါဆိုရင်အလွယ်ဆုံးနီးပေါ့နော်ဇော်ကြီးကနေယူနီကိုအလွယ်ဆုံးပြောင်းတဲ့နီးလေးအားလုံးစင်ပြေကြပါစေဗျာနော်အားလုံးစင်ပြေကြပါစေအားလုံးလည်းကျေးဇူးတင်ပါတယ်